and Audio, Razad, and Ashin. 허율의 울사부. 승만의 기시 묘사. 세능랜만의 레사노네. 묘사 묘사비라이도에 가웅사치에서 흐라금 기시 묘사시에 뷰티 다이어리. 哦，你在抽烟的，来，大家们带。OK，OK，那个，大家，那个，他说的是，可能啊，把这个的，你这是发的东西。不啊，这不也比较难。不啊，这样子。啊啊啊！你呢？哦，然后呢？他那都能上面的，咋办？比如说，我手里咋个？这边嘛，这边嘛，签约，因为比较好。哦，也，签约也来。哦，这边签约干啥？干嘛嘞？你干嘛去？我也，咋办？我也，都是这样。 我不用啊，到时候再去吧。好的吧，到时候我去到，你叫我们叫我们要，我把账给你。我标门，我给你。到时候标门，到时候哎，这种的改不下来了，好吧？OK，走。谁？不要。你给他标门。罗尼，没命的人了，知道不？改不了，阿伟。真的，真的。改不了，阿伟。 好。好，来，下面我们来。好。对，要。好，有点问啥不？ 什么人脾气牛啥？谁能来？在上面呀？牛大牛大，一个高山起走。哈哈哈哈哈哈！阿罗，不在那边的哦。哦，牛大，不给那边的，妈的，我。阿罗，不在那边的，没有的。你要不，你要不？我不，不，没有的。 拜拜拜拜拜拜！压力，压力呢？太压力吗？压力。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 压
Beauty Diary. Cut. Wah, ni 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 ပြောတယ်ခဲ့တယ်ပြေကြောက်ပါမယ်ဒီကကိုကျန်းစီရောက်သွားဆိုလဲပော့မပစားနိုင်ဘူးပပလေးညှို့တော့တာနော်အခုရိုက်လိုက်မှကျွန်တော်လာတော့မှမရဟုတ်ကဲ့ပါဆက်ဆံနေရတယ်ငါဆိုကျွန်တော်အဲ့ဒါမှန်တာလေးလို့ပါတော့လို့ကိုနိုင်ဆိုလဲဟုတ်ကဲ့ပါဒါတိုင်းတိုင်းညာပေါ့ဟုတ်ကဲ့ရတယ်ဟုတ်ကွာတော့ပြီတော့ပြီကိုကြက်တလန်းလာလားကိုကြက်တလန်းဟုတ်ကဲ့ကိုကြက်လည်းလုံလို့လာတယ်တလန်းကိုကြက်အဲ့တော့လည်းဆုံးပြီးမတလန်းနဲ့တော့ကိုကြက်ကတလန်းတယ်တလန်းတော့ပြန်ပြန်ပါ Okay ဘယ်လိုလဲဘယ်လိုလဲကိုစမ်းပါဘယ်လိုလဲဘာတူလဲနှစ်တန်းရလားနှစ်တန်းရလားရရ Okay ဘယ်ပေါ်နော်တန်းညီမကနေလေးပါမကူရပါဘူး Ready ခဏညီမကိုလို့ Ready ညီမ Audio ကင်မရာ Brain set and action ဟောရည်နဲ့ဝင်စားမှုစစ်မှန်တဲ့ပစ္စည်းမျိုးစား စ
ေးနှုံးလက်မှန်လက်ဆောင်ကြီးလေရမျိုးသားမျိုးပြည့်ရဲ့အတွက်ခေါင်းစခြေစုံဒီလေဒီလေဒါလည်းပေါ့ဆက်ပြန်ပါတယ်ရအောင်ဒီစီမျိုးတော့ကျွန်တော်ဘယ်လိုလဲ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 စစ်မှန်တဲ့ပစ္စည်းမျိုးစာစေးနှုံးနဲ့မှန်လက်ဆောင်နဲ့ရတာမျိုးသားအမျိုးသမီးတိုင်းတွေခေါင်းစခြေစုပ်အလောက်ကပစ္စည်းမျိုးတို့ရှိတယ် Beauty Diary ကတ်ကြည့်အောင် Okay လေး